ောင်မြင်မိပါတယ်ဟုတ်ကဲ့ပါဆရာမအောင်လို့ခံစားရတယ်ဘယ်လိုလဲအဲ့လိုမျိုးတော့ခံစားရပါဘူးကိုအားပေးတဲ့သူရှိရတယ်လို့ခံစားချက်ခဲတဲ့သူရတယ်ဘာလို့ဒီမှာနေတာလဲ။ဒီကနေ့ဘယ်လိုလုပ်ခွင့်ရှိလဲ။ဘယ်လိုလဲဒီဘလော့လေးပဲရိုက်နေရတယ်။နောက်ထပ်တခြားဟာလေးလည်းစီရော့စီစဉ်နေတယ်။ဒီမှာလည်းတင်တဲ့အိမ်တက်နေတယ်။ကားတင်တဲ့အိမ်တက်နေတယ်။အဆိုတင်တဲ့အိမ်တက်နေတယ်။အာနောက်ထပ်လိုအပ်တဲ့တင်တဲ့အိမ်အကုန်လုံးတင်တဲ့အိမ်တက်ဖို့တော့ရှိပါဘူး။ပြီးတော့အကြောင်းလေးမြေပေါ်တော့အကြောင်းပြန်တက်ရတော့လေ။အကြောင်းမတက်ခင်ဒီကဘလော့လေးကမမရိုက်တာဒီဒီအကြောင်းပွင့်ရလေးကမမရိုက်တာအကြောင်းတက်ရင်တော့ရိုက်လို့မရတော့ဘူး။ဖြစ်တာလည်းမထင်တော့ဘူးเนาะဖိတ်စာဖိတ်တော့ကျွန်တော်နာမည်နဲ့ပုံစံဖိတ်စာရောက်လာတယ်ပြီးတော့ကျွန်မလေးနာမည်နဲ့ပါထပ်ပြီးနောက်တစ်ကောင်ထပ်ရောက်လာအဲ့လိုတော့ကျွန်တော်လေးလည်းကိုလေးကိုဝန်တာဝါသူ့နာမည်နဲ့ဗီဒီယိုရရတာဆိုတော့ဖိတ်စာရောက်လာတယ်ဝန်တာဝါပြီးရပါကိုညိုလည်းအားပေးကြတယ်လာပြီးတော့ဒါလေးလာပြီးတော့ကြည့်ပြတာပါအရန်ပျော်ပါတယ်သူကဖိတ်ကြပေးတယ်ဆိုလည်းကျေးဇူးတင်တယ်ပေါ့เนาะဟိုတကယ်ပြောပါတော့ဒီနောက်ပိုင်းတော့ပွဲပိုင်းဖိတ်တယ်ဆိုလည်းညီမလေးပါဖိတ်ပေးပါဆိုပြီးတော့ဖိတ်တော့ဒီကဲဟောကဒီပေါ့ပေါ့ဆိုင်မှုမှုလေးဆိုလည်းညီမလေးနဲ့တက်ပေးပါညီမလေးကခေါ်ပြီးပါဆိုတော့အဖိတ်တယ်အာအခုတစ်ခေါက်လဲဒါညီမလေးကိုပိုင်းလေးနဲ့ပေါ့နော်သူတို့ဖိတ်တာတော့တော့တက်တက်ကိုတိတက်ပြီးရတော့အတက်ရောက်ဖြစ်တာပါဘယ်ရင်ကားရလဲလာကြည့်ဖြစ်ပါတယ်ဒါပေမဲ့ရင်ကားတွေမှာတော့ညီမလေးကသိလည်းမဖြေတတ်သေးအခုလည်းသိမဖြေတတ်သေးပေါ့နော်ဒါပေမဲ့မဖြေဖို့လည်းဟိုမဖြေနဲ့ဘူးပေါ့နော်ဘာလို့လဲဖိတ်တဲ့နေလဲတော့လေသူကလူကြီးကရေတွေးမပြည့်သေးဘူးမပြည့်ကျင်သေးဘူးအဲ့တော့မပြည့်ဘူးပြောထားတယ်ဒါပေမဲ့ပြည့်လည်းမပြည့်တတ်သေးဘူးအခုလည်းဒါဒါမီဒီယာရဲ့တောင်းဆိုမှုရာဒါဖြေပြရပါမယ်အဲ့တော့ညီမလေးကလည်းဗီဒီယိုလေးပုံလေးနဲ့လာလိုက်အောက်မှာတော်ကျင်တဲ့ရောက်ခါတွေကအများကြီးလေပြောပြပါဦးဟုတ်တယ်အများကြီးတွေ့ရောက်ပါခေါ်ရပါဘူးညီမလေးဆိုလည်းအခုဆိုတော့မဟုတ်ဘူးညီမလေးရဲ့စမ်းလည်းအများကြီးပါကျွန်တော်တယောက်တည်းဆိုသိစိတ်ဝင်စားတာညီမလေးလည်းသူစိတ်ဝင်စားတယ်ဒီညီမလေးတို့ TikTok ဘာလို့မှာအစား follower တွေရောဗာတွေရော like တွေအရင်များတယ်ကျွန်တော်ထက်တော့အများကြီးပြောပါတယ်ကျွန်တော်သိမစော့ပြီ TikTok ဘာလို့ကြားတယ်ညီမလေးတို့အရင်ဟိုပရိသတ်တွေလည်းကျွန်တော်များသိနေပြီအရင်တော့ကျွန်တော်ဟိုခီးတွေပဲတွားတယ်လားရိုက်တယ်ဆိုသိမတွဲမိကြဘူးဘောနော်သိမတရားအခုဆိုကျွန်တော်တွားတယ်လည်းညီမလေးမပါဘူးလားမေးတယ်ညီမလေးသိတဲ့တွားတယ်လည်းအာဘုတို့လည်းရတယ်ညီမလေးဘုတို့ညီမလေးမှတ်လားပါရဆိုတော့ကျွန်တော်များသိကြတယ်ဘောနော်ပြောတာကျွန်တော်ကြည့်နေကြတာဆိုတော့ဒါကုတို့စိတ်လေးတော့မကြည့်ဘူးလားကုတို့စိတ်တော့မကြည့်ဘူးပါအားပေးရအတွက်ကျေးဇူးတင်တော့ပါဘယ်လိုဘယ်လိုဘောမှမဟုတ်ပဲဝင်ရင်ကျွန်တော်တို့အတိမပြုသေးတယ်လို့လည်းခံရတယ်အဲဒါအားပေးရလို့ခံရတယ်အဲ့ဒါလည်းကျေးဇူးတင်ပါတယ်ဟိုရက်ကအချစ်ပုံတော့တယ်နော်ဒါတော့ဒီမှာကျွန်တော်ကအချစ်ပုံကျေးဇူးတင်ပါလို့ပြောလိုက်ကျေးဇူးပါမလေးကတော့ကျွန်တော်တို့ဖိုင်ကလေးလေးပဲပေါ့။ဒါပေမဲ့ကျွန်တော်တို့ကဟိုတကူးမှာပဲ။ဒီမလေးရဲ့မိဘတွေလည်းတကူးမှာပဲ။ဒါအဖေရောအမေရောတကူးပါပဲ။ကျွန်တော်တို့အင်ဂျင်နီယာချင်းတွေလည်းတကူးပါမှာနော်။အဲ့လိုပုံစံမျိုးပါပဲ။ဟုတ်ပါဘူး။ဒါဆိုလည်းအခုရက်ဆန်တော့ဒီမလေးက Okay ။ငယ်ငယ်လေးတွေကကျွန်တော်ပွဲဆိုရင်လိုက်လာတယ်။အာတော်တော်ငယ်ငယ်လေးကျွန်တော်ပုံတင်ထားဘူးလေ။ဒီမလေးငယ်ငယ်လေးကျွန်တော်ကောင်းမတင်ပြီးတော့ရိုက်ထားတဲ့ပုံလေးတွေတော်တော်ငယ်ငယ်လေးတွေအာအဲ့ပုံလေးလည်းရှိရဲ့။ငယ်ငယ်လေးတွေလိုက်တာအခုချက်ချင်းလူတော်ထောင်းဝလို့ပြောအောင်ဟုတ်တယ်ရေကြီးမြင့်လာတော့တချို့ကလည်းတိုးတော်ဆက်တယ်လို့ထင်ကြတာလေတနေ့မှမေးရကိုရီးယားမျက်နှာပေါက်ပဲဆိုတော့ဘာမှဆင်မျိုးလို့ပဲထင်ကြတာလေနည်းနည်းလေးရှင်းနေတယ်ဘိုးကဆိုတော့သူ့ရောဟုတ်ကဲ့ညီမလေးရောအဲ့လိုပုံနဲ့ပုံတော့အဲ့လိုကြောကြတယ်ပေါ့နော်ဒါကတော့ဆက်တယ်ပေါ့ဒီမှာဒီမှာတော့ဝင်လာဟာလို့ထင်နေကြပါတော့လေတစ်ခါလေးပြောပြပါဦးဩဟိုဟာမီးဝါတော့ငယ်တဲ့ကမီးကကိုယူအားပေးလာတယ်အဲအကြောင်းကိုယူကမင်းရဲ့တိရကြတာတော့အဲ့လိုမမေတို့နဲ့လည်းရင်းနေတာဆိုတော့ဟိုဟိုဒီလိုအောင်မြင်စေချင်တော့အကိုရင်းတယောက်တို့မြန်မြန်နဲ့အမေဒီနားမှာဖေးမပေးတဲ့တယောက်ဟောအမြင့်ကိုဆက်နဲ့ဘာလို့အတက်ကပလောက်ဆိုရလဲ။ဆက်တက်ကပလောက်ဆိုရလဲ။ဟောဆက်လေးနှစ်ပါရှင်။ဆက်လေး။ဆက်လေး။ဟောမနေ့ကအကိုရဲ့ဖန်ဘယ်လုံးနဲ့ကဖြစ်ခဲ့ရလဲပြောပြပါ။အာအကိုဖန်ကိုရဲ့ဖန်ကို6နှစ်လောက်တည်းကစတင်နေတာ။အာမမေကအဲ့လိုမျိုးကိုယူငယ်တဲ့ကသူကသမီးကိုမမွေးခင်တည်းကလာပြီးကြိုက်တာကြိုက်တာဆိုတော့အမေကသူ့ပွဲတွေသွားရင်းနဲ့သူတိတိပြီးတော့ကြိုက်သွားတာဖန်ဖြစ်ဖန်တယောက်ဖြစ်ပေါ်ပါလေးတွေလုံးခဲ့ရသေးတယ်ပြောပြပါဘယ်လိုမျိုးလဲကိုစီချိန်ခဲ့ရ
ာလေးရှိတယ်ဒါပတ်တတော်များများကိုဒီကောက်ဖို့မလွယ်ဘူးလေပြောပြပေါ့ခရာလေးကဒီပတ်တရားလေးကိုကိုနဲ့ဒါစသတွေ့ချင်းကိုတွေ့ရတဲ့အခါလေးကိုသိချင်တယ်ဟောအဲ့ဒါကတော့သမီးတို့အိမ်ကြော်ညာလေးစရရင်လည်းစတွေ့ပဲသွားတာပေါ့ခေါ့ကိုယ်ရောကြတော့ဒီပုံစံလေးတိုင်းနဲ့နေစင်တာဒီလိုမျိုးပုံစံတားလေးနဲ့နေစင်တာဒီပုံစံတိုင်းလေးပဲကောင်းပါလားမိမနေစင်ဘူးပါအဲအပေါ်တရားလို့လည်းဖြစ်နေတော့လေဟုတ်ကဲ့မင်းတို့ဖြစ်စီတဲ့ဆန္ဒတွေပေါ်ကိုယ်ကြီးကိုပိုလိမ့်မယ်ဆိုတဲ့အမြင်နဲ့ဖြစ်စီတဲ့ဘက်ကဘယ်ဖြစ်နေလဲအဲ့တော့